ဒီ revision cloud ကတော့ဘယ်လိုလဲဆိုတော့ဒီတွေ့ဘူးမယ်ထင်ပါတယ်ဒီ detail ပြခြင်းတဲ့နေရာမျိုးပေါ့နော်နောက် drawing မှာ detail ပြန်ပြခြင်းတဲ့နေရာမျိုးဥပမာဒီနေရာလေးကိုညွှန်းပြီးတော့နောက် drawing မှာ detail ပြခြင်းတဲ့နေရာမျိုးမှာဆိုရင်ဒီနေရာလေးကို revision class နဲ့ y ပြီးတော့ဒီ detail A detail B ပေါ့နော်အဲ့လိုမျိုးပြန်ညွှန်းတဲ့ပုံစံမျိုးဒါမှမဟုတ်ရင်ဒီ remap လုပ်ချင်တဲ့နေရာမျိုးပေါ့နော်ဥပမာတနေရာရာကိုဒီ drawing တွေကတနေရာရာကို revision class နဲ့ y ပြီးတော့မှတ်ချက်ပေးခြင်းတာမျိုးအဲ့လိုနေရာမျိုးလေးတွေမှာ revision class ကိုတွေ့ရမှာပါကျွန်တော်တရားဆိုရင် revision class ကိုဘယ်လိုသုံးလဲပေါ့နော်ကြည့်လိုက်အောင်အဲ့ဒါဆိုရင် revision class ကိုကျွန်တော်တို့သုံးမယ်ဆိုရင် REVCLOUD class ဆိုပြီးတော့ဒီ command ကနေတွားမယ်ဆိုရင်အပြည့်စုံရိုက်ထည့်ရမှာပါအပြည့်စုံရိုက်ထည့်ရမှာဖြစ်ပါတယ် REVCLOUD class under ပေါ့နော်ဒါမှမဟုတ်ရင် REV လို့ရိုက်လိုက်တာနဲ့ဒီမှာတက်လာမယ်ဆိုရင် REV class ကိုကျွန်တော်ကလစ်လိုက်ပြီးတော့ဒီမှာဆက်သုံးလို့ရပါတယ်ဒါလိုမှမဟုတ်ရင်လည်းဒီ2ကနေသုံးမယ်ဆိုရင်ဒီ markers ကနေကျွန်တော်ဒီမှာ revision class ကိုယူလိုက်ပြီးတော့ပထမဆုံး aslan ပေးရပါမယ် aslan ကဘယ်လိုပေးမလဲဆိုရင်ဒီမှာကျွန်တော်ဒီနေရာလေးကို revision class နဲ့ဝိုင်းခြင်းနဲ့ဆိုရင်ဒီမှာဒီ area လေးဘယ်လောက်ရှိလဲပေါ့နော်3ပေ4ပေပတ်လေလောက်ရှိမယ်ဒီမှာလေအဲ့ဒါဆိုရင်ဒီ area လေးကို aslan ပေးဖို့ဆိုရင်ပထမဆုံး A under ပေါ့နော် A under တောင်းဝင်လည်းဒီက aslan ကလစ်လိုက်လို့ရပါတယ် revision class ကိုယူ aslan ကိုကလစ်ဒါမှမဟုတ်ရင် revision class ကိုယူ A under ပြီးရင် minimum length ပေါ့နော် minimum length က6 under နောက်က maximum length လည်းကျွန်တော်6 under ပဲပေးလိုက်ပါမယ်ဆိုတော့ဒီ revision class မှာဒီ maximum length ရော minimum length ရောကဒီ 6 under ပဲပေးလိုက်အရှင်းနောက်တူတူပဲပေးလိုက်လဲအဆင်ပြေပါတယ်အဲဆိုတော့ပုံသေးပဲမှတ်ထားလို့ရပါတယ်6 under နောက်က6 under ပေါ့နော်အဲ့လိုပေးပါမယ်ပေးပြီးရင်နောက်တစ်ခုရွေးရမှာက object ဒါမှမဟုတ် rectangular ဒါမှမဟုတ် polygon နဲ့ဒါမှမဟုတ် freezer ပေါ့နော် object ဆို o under rectangular ဆို r under polygon နဲ့ဆိုရင် p under ပေါ့နော်ဒီမှာပါပါတယ်free hand ဆွဲမယ်ဆိုရင် f under ပေါ့နော်အဲ့လိုမျိုးပေါ့နော်နောက်တစ်ခုကပထမဆုံးပေါ့နော်ကျွန်တော် rectangular နဲ့ပဲကျွန်တော်ဆွဲပြပါမယ် rectangular ဆိုတော့ r under အဲ့ဒါဆိုကျွန်တော်အစပြန်သွားပါမယ် revision class ကိုယူတယ်ပြီးရင် a under 6 under 6 under r under ပေါ့နော်ဒါဆိုကျွန်တော်ဒီမှာဆွဲလိုက်ရင် rectangular ပုံထွက်ပါမယ်ဒီလိုထွက်ပါမယ် rectangular ပုံထွက်ပါမယ်ပြီးရင်ကလစ်ချလိုက်ပါနော် rectangle ဆွဲတဲ့ပုံစံအတိုင်းပါပဲဒီ layer ကတော့ပေါ့နော်ကိုထည့်ခြင်းတဲ့ layer တစ်ခုကိုအရင်ရွေးထားပါနော်ဘယ် layer နဲ့ထည့်ခြင်းတာလဲ home နဲ့ကိုသွားပြီးတော့ဒီ layer မှာကျွန်တော်0 layer နဲ့ထည့်ခြင်းတာမဟုတ်ဘူးဒီမှာ grid layer တွေကိုထည့်ခြင်းတာလားနော်အမှန်အယောင်လေးဒီ0 layer တွေပါပဲထည့်ပြီးအယောင်လေးပြောင်းခြင်းတာလားဒါဆိုရင်0 layer ကိုကလစ်ထားအယောင်ကိုပဲဒီမှာအစိမ်းလေးထားထားမယ်ပေါ့နော်ဒီလိုမျိုးချိန်ထားပြီးမှကျွန်တော် node ထဲသွားပြီးတော့ revision class ကိုယူမယ်ပြီးရင် enter ခောက်မယ် revision class ကိုယူမယ်ပြီးရင်length တွေပါပေးပြီးသား rectangular တွေပါရွေးပြီးသားဆိုရင်ကျွန်တော် tan ဆွဲလို့ရပါတယ်ကျွန်တော် tan ဆွဲပြီးတော့ကလစ်ချလိုက်ပါနော်ဟုတ်တယ်ဒါဆိုရင်အဆင်ပြေတယ်ထင်ပါတယ်နောက်တစ်ခုကဒီ style ပေါ့နော်style ကဘယ်လို style ဆိုဒီ arc လေးတွေ style အဲ့ဒါရွေးချယ်ခွင့်ရှိပါတယ်အဲ့ဒါဆိုကျွန်တော်ထပ်ပြီးတော့ကြည့်အောင်ပါဒါကပုံမှန်ရိုးရိုးတိုင်းဆွဲတာပေါ့နော်အဲ့ဒါဆိုကျွန်တော် revision class ကိုယူမယ်arc length မပေးရသေးဘူးဆိုရင် a under arc length first maximum arc length under minimum arc length under ပေါ့နော်ပြီးရင် rectangular ပုံဆွဲခြင်းနဲ့ဆိုရင် r under ပြီးရင် style လေးတွေဒီ arc length style လေးပြောင်းခြင်းနဲ့ဆိုရင် s under ပေါ့နော်ကျွန်တော်ဒီကနေယူလိုက်လဲရပါတယ်ဒါမှမဟုတ်ရင် s under ထပ်ဝင်မယ်ပြီးရင် normal calligraphy လားပေါ့နော် normal calligraphy လားရွေးလိုက်မယ်ဒါအခုက normal နဲ့ဆိုဒီပုံစံတော့တာပေါ့နော် calligraphy ရွေးပြီးတော့ကျွန်တော် test ဆွဲကြည့်ပါမယ်ဒါဆိုရင်ကြည့်ကြည့်ပါကျွန်တော်ဒီလိုပုံစံလေးလည်းဆွဲလို့ရပါတယ်အဲ့လိုကိုအဆင်ပြေမဲ့ထင်တာသုံးလို့ရပါတယ်အဲ့ဆိုရင်ကျွန်တော်နောက်တစ်ခုထပ်ကြည့်အောင်ပါ
ခုက shape နဲ့ဒီ arcland style နဲ့ပတ်သက်လို့ပေါ့နော် arcland style နဲ့ပတ်သက်လို့ရနောက်တစ်ခါ rectangular ပုံစံပြီးရင်နောက်တစ်ခုကဒီ arc ရဲ့အတိုင်းတာပေါ့နော် arc ရဲ့အတိုင်းတာ arcland နဲ့ပတ်သက်လို့ဟာနောက်တစ်ခုကဘာတွေရွေးချယ်ခွင့်ရှိသေးလဲဆိုရင်ကျွန်တော်ဒီမှာရွေးချယ်လို့ရတယ်ဆို object ပေါ့နော်ဥပမာဒီမှာကျွန်တော် rectangular ပုံတစ်ပုံရှိတယ်တော့ပြီးရင်ဆွဲထားတယ်ဘာမှမဝင် circle ပုံဆွဲထားတယ်ပေါ့နော်အဲ့ဒါဆိုရင်ဒီ circle အတိုင်းကျွန်တော်ယူခြင်းနဲ့ဆိုရင် revision class ကို click မယ်ပြီးရင်object ကိုယူမယ်ပြီးရင်ဒီဒါ object ပြီးရင်ဒီ circle ကို click လိုက်အဲ့ဒါဒီ circle အတိုင်းရတာပေါ့နော်and now ပေါ့နော်နောက်တစ်ခုကဒီတိုင်းဆိုရင်လည်းအဲ့လိုပါပဲ revision class object ယူမယ်ဒါမှမဟုတ် style အရင်ရွေးမယ် calligraphy မရွေးဘဲနဲ့ normal ရွေးမယ်ပြီးရင် object ကိုထပ်ရွေးမယ်ပြီးရင်ကျွန်တော်ဒီကောင် click ပေါ့နော်and now ဒါဆိုရင်ဒီလို shape လေးတွေအမျိုးမျိုးတော့ကျွန်တော်တို့ဆွဲလို့ရတယ်ပေါ့နော်ဒါမှမဟုတ်ရင်လည်း free hand ဆွဲခြင်းတယ်ဆိုလည်းဆွဲလို့ရပါတယ် revision class ကိုယူမယ်ပြီးရင် free hand ကိုကျွန်တော်ရွေးမယ်ဒါမှမဟုတ်ရင် f under နော်ပြီးရင်ကျွန်တော်ဒီမှာပေါ့ free hand မလွတ်ဘဲနဲ့ဒီကောင် click သွားပါမယ် click ချပြီးတော့ကျွန်တော်တို့ click ချပြီးပြန်မလွတ်ရပါဘူးပြီးရင်ကျွန်တော်စုံတဲ့နေရာကျမှကျွန်တော်လွတ်ပါ under sorry revision class ကိုယူပြီးတော့ကျွန်တော် free hand ပေါ့နော် f under ဆိုပြီးတော့ပြီးရင် click ပြီးတော့တောက်ချောက်ဆွဲသွားပါခဲတံနဲ့ဆွဲလို့ကျွန်တော် click ပြီးတော့တောက်ချောက်ဆွဲသွားပါပြန်မလွတ်ပါနဲ့ပြီးရင်စုံတဲ့နေရာကျမှပြန်လွတ်ပါလိုချင်တဲ့ shape ပေါ့နော်ဒီလိုဒီကောင်ကကြတော့အမျိုးမျိုးဆွဲလို့ရတာကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုက revision class ပြီးရင် rectangular ဒါတော့တည်တယ်နော် free hand လည်းတည်တယ် object လည်းစောစောလောက်ပြပြီးသွားပြီဆို polygon နဲ့တခုပဲကျန်တော့ polygon နဲ့ကြတော့ rectangular ပုံစံအကြီးတိကျကျလည်းဖြစ်တာမဟုတ်ဘူး free hand လို့ခဏလို့ဒီလိုကွေးကောက်ပြီးတော့ရှောက်ဆွဲလို့ရတာလည်းမဟုတ်ဘူးပေါ့နော် polygon ပုံစံတိုင်းပေါ့ဒီမှာအနားတွေတော့ရှိမယ်ဒါပေမဲ့အနားတွေကြိုက်သလောက်ထည့်လို့ရတဲ့သဘောပေါ့နော်အဲဆိုတော့ကျွန်တော်ဒီမှာ polygon နဲ့ဆိုတော့ p under ပေါ့နော် revision class under p under ဆိုပြီးကျွန်တော်ဒီမှာဆွဲသွားပေါ့နော်ဒီကောင်ကျတော့လွတ်လို့ရတယ် click ချက်ချပြီး click ကိုလွတ်ပြီးတော့လိုချင်တဲ့နေရာရောက်မှ click ချက်ချနောက်တစ်ခါဆက်ဆွဲသွား click ချက်ချဆက်ဆွဲသွား click ချက်ချဆက်ဆွဲသွား click ချက်ချဒါလေးကလည်းသုံးလို့ကောင်းပါတယ်ဆက်ဆွဲ click ချက်ချနော်အဲ့လိုပုံစံunder ပေါ့နော်အဲ့လိုပုံစံလေးရပါမယ်အဲဆိုရင်ဒါတော့လိုတော့အနားတွေကျွန်တော်ထပ်ထည့်သွားပြီးမှ under ခေါက်လိုက်ရင်ကျွန်တော်ရပါပြီအဲ့ဒါဆိုရင်ကျွန်တော်အခုကတော့ rectangle နဲ့ပဲသုံးပါမယ် under ကျွန်တော်ဒီနေရာလေးကိုဒီလိုလေး detail ပြဖို့ပြောပါတော့ကျွန်တော်ဝိုင်းထားပါမယ်ဒီမှာကျွန်တော် test time သင်ခန်းစာကျွန်တော်ဒီမှာကျွန်တော် detail A ဖြစ် B ဖြစ်ပေါ့နော် detail 1ဖြစ်ထပ်ပြီးတော့ထည့်လိုက်ပါမယ်ဒါဆို revision class ကိုrevision class ကိုကောင်းကောင်းအသုံးချတတ်ပြီးထင်ပါတယ်ကျွန်တော်ဒီမှာအလန်6လက်မကပို့ပြီးတော့ကြည့်လို့ကောင်းမယ်ထင်လို့ဒီ6လက်မစား6လက်မပြောင်းထားလိုက်ပါတယ်